ကျမတို့2012ခုနှစ်အတွင်းမှာဆိုလို့ရှိလို့ရှိရင်မြန်မာနိုင်ငံမှာဗီဒီယိုသတင်းကတမားတွေအင်တာမများလာပါတယ်။များလာတဲ့အလျောက်လဲမြန်မာနိုင်ငံရဲ့သတင်းတွေကိုပြင်ပကနေပြီးတော့သိလာတာဖြစ်ပါတယ်။ဒါကြောင့်မလို့2012မှာလဲပို့ပြီးတော့မြန်မာနိုင်ငံသတင်းတွေကိုကဘာကနေပြီးတော့သိအောင်လို့ကျမတို့ရဲ့ဗီဒီယိုသတင်းတောက်တွေကလုတ်ပေးနိုင်မယ်လို့ကျမမျှော်လင့်ပါတယ်။အခုခေတ်မှာဆိုလို့ရှိရင်မျက်စိနဲ့မြင်တဲ့မြင်ရမှလူတွေကနေပြီးတော့ဒီကိစ္စတွေကိုလေးလေးနက်နက်စဉ်းစားတာဖြစ်ပါတယ်ဒါအခုခေတ်ကတော့ဗီဒီယိုခေတ်လို့ပဲပြောရမှာပဲအဲဒါကြောင့်မလို့ဗီဒီယိုသတင်းသမားတွေရဲ့ဂန္ဓာအင်တာမအရေးကြီးပါတယ်အခုကျမတို့နိုင်ငံဟာဒီမိုကရေစီဘက်ကိုဦးတည်နေတယ်လို့ကျမတို့အားလုံးဒီမျှော်လင့်ချက်နဲ့ယုံကန်နေကြတာပါဒီမျှော်လင့်ချက်တွေအကောင့်ထဲပေါ်နိုင်ဖို့ဆိုတာဟာကဘာလဲဝိုင်းဝန်းပြီးတော့ကျမတို့ထောက်ကူပြုမှာဖြစ်မှာလေးပါဖြစ်ပါလိမ့်မယ်ဒါကြောင့်ကျမတို့ရဲ့ဗီဒီယိုသတင်းသမားအားလုံးဟာဒီနိုင်ငံမှာဒီမိုကရေစီလမ်းကြောင်းဟာဘယ်လိုအနေအထားမှာရှိသလဲဒီလမ်းကြောင်းဟာဖြူဖြူဖြောင်ဖြောင်မှာရှိရလားဒီလမ်းဟာဖြူဖြူဖြောင်ဖြောင်မရှိဘဲနဲ့အကွေအောက်တွေများတယ်ဆူညောင်းခလုတ်တွေများတယ်ဆိုလို့ရှိရင်ဒီဟာတွေကဘာတွေလဲဘယ်လိုဓာတ်တွေကိုဖယ်ရှားလို့ရမလဲဆိုတာကိုလည်းကဘာကနေပြီးတော့ဝိုင်းပြီးတော့ကျမတို့နဲ့အတူလက်တွဲအဖြေတွေရှာနိုင်ဖို့အတွက်ကျမတို့ရဲ့ဗီဒီယိုသတင်းသမားတွေကသတင်းတွေကိုဖြန့်ပေးဖို့အထူးလိုအပ်ပါတယ်ဒါကြောင့်မလို့ကျမအနေနဲ့မြန်မာနိုင်ငံက VJ အုပ်စု Video Journalist Video သတင်းသမားတွေအားလုံးဟာနှစ်သိက္ကူမှာစတဲ့တဘို့ပို့ပြီးတော့မိမိတို့ရဲ့တာဝန်ဝတ္တရားတွေကိုကျေပြွန်ထားဆောင်နိုင်ပါစေလို့ဆုတောင်းမေတ္တာပို့လိုက်ပါတယ်